ပုံမှန်ထမင်းစားလို့ရမယ်ပုံမိသားစုကိုထောက်ပံ့နိုင်မယ်အလုပ်လေးတစ်ခုတော့လုပ်မယ်လို့ကျွန်တော်စဉ်းစားထားပါတယ်ခင်ဗျဟုတ်ခက်ခဲတဲ့ထဲမှာပါလားဆိုတော့ခက်ခဲတဲ့ထဲမှာတော့အရင်ကြီးမပါခဲ့ဘူးဗျပါခဲ့ဦးဆိုတော့ဒါပေမဲ့ကျွန်တော်ကအရင်တော့နေမှာနေတာဟုတ်နေမှာနေတော့ကျွန်တော်ငငယ်နဲ့ဒီရန်ကုန်ရောက်လာတယ်ကျွန်တော်အဖေအမေနဲ့ကျွန်တော်9နှစ်7နှစ်လောက်တော့ဝေးကွာခဲ့ရတယ်ပေါ့ဝေးကွာခဲ့ကျွန်တော်အကိုနဲ့နေရတယ်တစ်နှစ်မှတစ်ခါလောက်လာတယ်တွေ့ရတယ်ကျွန်တော်လည်းတစ်နှစ်တစ်ခါလောက်သွားတယ်အဲ့ဒီအချိန်တော့ပဲတွေ့ရအဲ့ဒီအချိန်သတိရလွမ်းတာပါညာပေါ့အဲ့လိုမျိုးတော့ရှိတာပေါ့ကလေးတဘာဝပေါ့နော်ဟုတ်သူများရဲ့လိုတချို့ဆိုဟာစာဝင်နေရေးအတွက်ရုံးကန်ရတာမျိုးရှိတယ်ညီရောအဲ့လိုမျိုးဖြတ်တန်းခဲ့ဘူးအဲ့လိုမျိုးကတော့အဲ့လိုမျိုးကတော့မဖြတ်တန်းခဲ့ဘူးပါဒါပေမဲ့ကျွန်တော်ဆယ်တန်းအောင်ပြီးတော့တက်ကတူတက်ခံတီးကိုကျွန်တော်အလုပ်လုပ်ဖို့စဉ်းစားတယ်အလုပ်လုပ်ဖို့ဆိုတာဒီဘယ်လိုပြောမလဲချမင်းစားဖို့တော့မဟုတ်ဘူးပေါ့ဗျာဒါပေမဲ့အလုပ်လေးတစ်ခုတော့ရှိတင်နေဆိုပြီးအဲ့လိုမျိုးကျွန်တော် GNG တို့ပါတို့အဲ့လိုမျိုး ABC တို့မှကျွန်တော်ရှောက်ဘူးတယ်အဲ့မဲ့သူတို့ဖုန်းပြန်မဆက်ဘူးအဲ့တော့အရင်ကောင်းလို့ပြောပြန်ပိုင်းလောက်ပါဟုတ်အဲ့တော့ဟိုဒီကြီးဒီရွယ်ထိတော့ဆယ်တန်းပြီးတဲ့နောက်ပိုင်းကြောင်းတက်တယ်ဒီတခြားအလုပ်အနေနဲ့မလုပ်ဘူးမျူးဇစ်ပဲလုပ်တာဟုတ်ကဲ့မျူးဇစ်ပဲလုပ်တာခင်ဗျမျူးဇစ်လုပ်တယ်ကြောင်းတက်တယ်ဟုတ်အဲ့တော့မျူးဇစ်လုပ်တယ်ဆိုတော့ရက်တီဘုတ်ဒီငယ်တယောက်အနေနဲ့ဖုန်းဖို့ဆွဲဖို့အဆင်ပြေလားဖုန်းဖို့ဆွဲဖို့အဆင်ပြေလားအရင်တော့အဆင်မပြေဘူးအခုဒီတစ်နှစ်အတွင်းတစ်နှစ်ပေါ့နော်ဒီတစ်နှစ်ကျော်အတွင်းမှာတော့ကျွန်တော်ပွဲရေးဆိုရတယ်ပွဲဆိုရဲကျွန်တော်ဒီကိုဟန်စာအောင်နဲ့လည်းအော်ပွဲဆိုရဲပြီးလို့ရှိရင်တခြား contract တွေနဲ့လည်းအလုပ်လုပ်ပြတဲ့အချိန်မှာတော့အဆင်ပြေပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ဒါဆိုကိုတိုင်းရောဒီခုနဈာထဲမှာလည်းတခြားအလုပ်တွေလည်းဟုတ်ကဲ့ဟုတ်ဆိုတော့ဒီအလုပ်ကိုပဲလုပ်ဖို့ music အလုပ်ကိုပဲလုပ်ဖို့စဉ်းစားထားတာတခြားအလုပ်တွေ career အခုနေလုပ်နေတယ်ဆိုရှိတယ်တခြားအလုပ် career တခုပေါ့နော်အဲ့လိုမျိုးလုပ်ဖို့တော့အစီအစဉ်ရှိပါတယ်အစီအစဉ်ရှိရတော့ဒီ year တခုနဲ့ကကျွန်တော်တို့ဘယ်အချိန်မှာဘလို့ဖြစ်သွားမယ်ဆိုတာကျွန်တော်တို့ကြုံမသိနိုင်ဘူးလေဟိုပုံမှန်ထမင်းစားလို့ရမယ်ပုံမိသားစုကိုထောက်ပံ့နိုင်မယ်အလုပ်လေးတခုတော့လုပ်မယ်လို့ကျွန်တော်စဉ်းစားထားပါတယ်ခင်ဗျဟုတ်စဉ်းစားရင်တော့ဘလို့ကိုဝါဒနာပါရနဲ့ကိုက်ညီပါလေးစဉ်းစားတာကိုဝါဒနာပါရနဲ့ကိုက်ညီတယ်ဆိုတာထက်စားလို့ရှိရင်အဲ့လိုမျိုး fashion အင်ကြီးဆိုင်တွေပဲဖြစ်ဖြစ်အဲ့လိုမျိုးယောက်ျားလေး fashion ဆိုင်ပေါ့နော်အဲ့လိုအသုံးဆောင်အဲ့လိုမျိုးပစ္စည်းတွေတော့လုပ်ဖို့အစီအစဉ်ရှိပါတယ်ဟုတ်ဒီလေနေရာမှာလာပြီးတော့ရေကြီးအစီအစဉ်ရတယ်ကျွန်တော်ပြောပြပါဦးရေကြီးအစီအစဉ်ကကျွန်တော်လူပေါ့နော်လူဆိုတဲ့ music video ကိုကျွန်တော်ဒီအခြေခံလူသားစားပုံစံမျိုးကိုကျွန်တော်တို့ဖော်ပြထားပါတယ်အဲ့တခြင်းလေးကိုကျွန်တော်ဒီဘက်မှာလာပြီးတော့ရိုက်ပြရမှာဟုတ်ဒီမှာရိုက်ဖို့အဲဒီကကျွန်တော်ကတခြင်းရေးတဲ့အချိန်မှာကျွန်တော်မှာဆက်ညွှန်းရှိတယ်ဇလန်းရှိတယ်ဆိုတော့အဲ့ဇလန်းကိုမှကျွန်တော်တို့ဒီပုံဖော်လိုက်တာပေါ့နော်ပုံဖော်လိုက်တယ်ဆိုတော့ဒီမိသားစုတစုပေါ့မိသားစုမှာအဖေရှိမယ်အမေရှိမယ်ကလေးလေးနှစ်ယောက်ရှိမယ်တယောက်ကတော့ဒီနှစ်နှစ်ကျော်သုံးနှစ်ပေါ့နော်နောက်တယောက်ကတော့ဒီအဲ့ကောင်လေးကစပယ်ပန်းရောင်းတယ်ပြီးအမတယောက်ရှိအမကတော့ဒီဟိုဘဝအဖေးအခြေအနေရပါတော့သူလည်းတခုခုလှုပ်ရှားရပါတယ်အဲ့လိုပေါ့အဲ့လိုပုံစံမျိုးပါအဓိကဟိုလူပေါ့နော်သူတို့မှလည်းသူတို့လူတိုင်းမှအခက်ခဲရှိရယ်သူတို့ကိုမနှိမ်ပါနဲ့ပေါ့သူတို့ကိုအဲ့လိုမျိုးဟိုတခြားမျက်လုံးနေနဲ့အဲ့လိုမျိုးကြီးမကြည့်ပါနဲ့ပေါ့သူတို့မှလည်းသူတို့ဘဝအတွက်သူတို့ကောင်းကောင်းမွန်မွန်ရှင်သန်နေပါတယ်ပေါ့အဲ့ဒီပုံစံမျိုးလေးရိုက်ကူးထားပါဟုတ်ပဲပေါ့ဟုတ်လားအဲ့တော့ဒီသင်းအကြောင်းအရာလေးကကျတော့ဒီလိုမျိုးလူတိုင်းသားဘက်ကတည်းကဟုတ်ကဲ့ဟုတ်ကဲ့ဘယ်လိုမျိုးရှာဖွေတွေ့ရှိခဲ့တာလဲရှာဖွေတွေ့ရှိခဲ့တယ်ဆိုတော့ကျွန်တော်အရင်တော့ကလည်းအဲ့လိုမျိုးတော့အဲ့လိုမျိုးရေးဘူးရပေါ့နော်ရေးဘူးရဆိုတော့အဲ့တခြင်းလေးကိုကကျွန်တော်တို့ကျွန်တော်ရဲ့အဲ့ဒီဟိုပါပေါ့feature လေးဆိုရင်ဝေးရရင်ပေါ့เนาะကျွန်တော်နှစ်ယောက်လက်ဖက်ဆိုင်မှာထိုင်ရင်းနဲ့တချင်းတစ်ဖို့လုံမယ်ဆိုပြီးတော့ဘယ်လိုပုံစံလုံမယ်ဆိုပြီးတော့လူဆိုပြီးတော့နာမည်ပေးလိုက်တယ်တချင်းနာမည်လူအဲ့တော့လူတွေဘယ်လိုရှင်သန်ကြလဲအဓိကတော့ဟိုအပေါ်ပိုင်းလူတွေဆားလို့ရှင်တော့အခြေခံလူတန်းစားဘက်ကတော့ကြည့်ပြီးရေးကြတာပိုကောင်းမယ်ဆိုပြီးတော့အဲ့လိုမျိုးပဲရေးပြတာပါဟုတ်ဟုတ်ဒီချင်းလေးဘယ်တော့နားထောင်ဘယ်လိုလဲဆိုတော့ကျွန်တော်ဒီလာလေးပဲဒီလာ28 29လောက်ပေါ့เนาะဒီလာထဲမှာတင်ပါမှာဟုတ်